တရင်ပြည်သက်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျန်နွေးချင်းဆက်တရင် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်များကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ဂျေဆက်ဖွဲ့သားများမှာချက်တော်တရင်ပြည်သက်ပြည်သူများအတိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်တရင်များကတော့ရေပြူမှာစစ်တပ်ရင်းနှန်းကိုပြက်ကတ်တိုက်ခိုက်မှုစစ်တပ်ဘက်မှ16ဦးသေဆုံးပါစကိုင်းတိုင်းရှိစစ်တပ်ရဲ့တိုးခွေကိုလည်းဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား2ဦးသေဆုံးခဲ့ကြောင်းသတင်းနဲ့လာချုံမြို့ရှေ့ဘက်ရှိစစ်ကောင်စီတပ်စခန်းတစ်ခုကိုကိုကန် MNDAA ကတင်ပိုက်လိုက်ပြီးစစ်သား3ဦးအရှင်ဖမ်းမိကောချင်းရွှေဟော်ကိုစစ်တပ်ကလေရင်ဖြင့်ပုံကျဲနေကြောင်းသတင်းနဲ့တိန်းနီမြို့နယ်ဝင်ထွက်တဲ့ဂိမ်းများအလုံးကိုတော်လှန်ရေးတပ်ဖွဲ့များကထိန်းချုပ်ထားပြီးတိန်းနီရဲစခန်းနဲ့စစ်ကောင်စီရုံးများမှစစ်တပ်နဲ့ရဲများဆုံးခွာကောတိုင်ရင်များမှစူးစီးခိုးကန်ကာကွယ်ဖို့ပြင်ဆင်နေကြကြောင်းသတင်းရဲနောင်ချုံမြို့နယ်ကြောက်ကြမ်းချေးရွာမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ကိုတိုက်ခိုက်မှုဒုတိယတပ်ရင်းမူပါဝင်စစ်သား6ဦးသေဆုံးပြီးလက်နက်ခဲယမ်းအများပြားတင်းဆဲရရှိကာမောကုံးမြို့နယ်ထန်းညောင်ကုန်းချေးရွာမှာတိုက်ပွဲဖြစ်ပွားနေကြောင်းသတင်းများနဲ့တူအရှေ့မြောက်ပိုင်းဒေသကိုမထိန်ချုပ်နိုင်တော့တဲ့ကဘာကျော်သတင်းဆိုတဲ့တော်လန်စာရေးဆရာရဲ့ဒီပေးပေါ်ပြထားမှုနဲ့ရက်တထောင်ပြည့်နဲ့1027ထိုးဆက်ဆိုတဲ့ဆောင်းပါရှင်ဆရာလာစိုးဝေရဲ့ရေးသားပေါ်ပြထားမှုကိုတင်ဆက်ပေးပါမယ်ပထမအဆုံးသတင်းအပြင်တင်းနယ်လိုက်တိုင်းရေပြုံမြို့နယ်ရန်ခင်းချေးရွာနီမှာပြည်သူပိုင်နေအိမ်တွေကိုမိရှို့ဖျက်ဆီးပြီးပြန်လာတဲ့ကျန်းဖတ်စစ်ရင်တန်းကိုကြားပြတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား16ဦးသေဆုံးခဲ့တယ်လို့ဒဝဲခရိုင်တရင်တက်ထမှာသိရပါဗျ။အော်တိုဘားလ26ရက်နေ့ည9နာရီခွဲခန့်ကရေပြူမြို့နယ်နဘူးလေဒေသရှိပြည်သူပိုင်နေအိမ်များကိုမိရှို့ဖျက်ဆီးပြီးတော့ပြန်ထွက်လာတဲ့ကျန်းဖတ်စစ်ကောင်စီရင်တန်းကိုပြည်သူကာကွယ်ရေးပူးပေါင်းတပ်များကရန်ကင်းရွာအနီးရောက်ကြားပြတ်တိုက်ခိုက်ခဲ့ရာအကျမ်းဖတ်စစ်ကောင်စီတပ်သား16ဦးသေဆုံးခဲ့ပြီး10ဦးခန့်ထိခိုက်ဒဏ်ရာရရှိကာကားစီးလဲပျက်စီးခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော်ဒဝဲခရိုင်အမှတ်တပ်ရင်စင်ရော်တပ်ဖွဲ့ရေပြူပကပါဝဟင်တပ်ဖွဲ့ရေပြူပကပါနဂနီပျောက်ကြားတပ်ဖွဲ့ YPDF နဲ့ DDT တပ်ခွဲသုံးတို့မှပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။ဒါပြင်စကိုင်းတိုင်းစကိုင်းမြို့နယ်ရှိအကြမ်းမတ်စစ်တပ်ရဲ့ကမ်းပလူတိုးကိတ်မှာစက်ကြီးကောက်နေတဲ့စစ်သားနဲ့ရဲများကိုနှစ်ရက်ဆက်တိုက်ပုံကျဲတိုက်ခိုက်ခဲ့ရာရဲနှဦးတည်ဆုံးခဲ့ကြောင်းယူနီကွန်းပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သတင်းဌာနကိုပြောကြားပါရယ်ယမန်နေ့အော်တိုဘာလ28ရက်မနက်7:00နာရီခန့်ကဘုံဒီနှလုံးယမန်နေ့အော်တိုဘာလ28ရက်ညနေ3:00နာရီခန့်ကဘုံဒီနှလုံးစုစုပေါင်း4လုံးနဲ့စကိုင်းမြို့နယ်ကမ်းပလူတိုးကိန်း၌စက်ကြီးကောက်နေသောအကြမ်းဖက်စစ်သားရင်းနှင်းရဲနှင့်ပြူစောသည်များကိုဒရုန်းဖြင့်ဘုံဒီ4လုံးကျဲချတိုက်ခိုက်ခဲ့ရာရဲ5ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီး2ဦးတည်ဆုံးသွားခဲ့ကြောင်းသိရပါရယ်မနေ့ကနဲ့ဒီနေ့နှစ်ရက်ဆက်တိုက်ဘုံဒီကြက်ချတိုက်ခိုက်ခဲ့တာမနေ့ကရဲနှစ်ယောက်ထိတယ်ဆေးရုံပို့တဲ့ချိန်ဆေးရုံမှာတယောက်တည်တယ်ဒီနေ့ထက်ကြတော့၃ယောက်ထိပြီးတယောက်ထက်တည်တယ်အတိအကျသိရတာပါလို့ယူနီကွန်းပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သတင်းဌာနကိုပြောကြားပါတယ်ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအားရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ရှေ့ဘက်ရှိအကြမ်းဖက်စစ်ကောင်စီတပ်စခန်းတစ်ခုကိုကိုကန် MNDAA ကယနေ့မနက်ပိုင်းမှာတင်ပိုက်လိုက်ပြီးဖြစ်ကြောင်းMNDAA မှပြန်ကြားရေးတာဝန်ခံကရန်ကုန်ခေတ်သတင်းဌာနကိုပြောကြားပါတယ်။အော်တိုဘားလ29ရက်နေ့မနက်အစောပိုင်းမှာလာချုံမြို့ရှေ့ဘက်ရှိစိုးပါစစ်ကောင်စီတပ်စခန်းတစ်ခုကိုတင်ပိုက်လိုက်ခြင်းဖြစ်ပြီးတော့စစ်သားတေဆုံးမှုနဲ့လက်နက်တင်းဆဲရရှိမှုကိုတော့စီစစ်နေဆဲဖြစ်ကြောင်း MNDAA ဘက်မှအထိခိုက်မရှိခဲ့ကြောင်းသိရပါတယ်။အော်တိုဘားလ29ရက်နေ့မနက်4နာရီ40မိနစ်ကနေမနက်6နာရီ40မိနစ်ချိန်ထိ MNDAA လက်အောက်ခံတပ်မဟာ6တပ်တည်းတိုင်းဒါတမဟာတရင်6တုံညာ6ကနှစ်နာရီကြာအောင်တိုက်ခိုက်ခဲ့ရမှာလာရှုံမြို့ရှေ့ဘက်ရှိစစ်ကောင်စီတပ်စခန်းတစ်ခုကိုတိုက်ခိုက်သိမ်းယူရရှိခဲ့ပါတယ်။ဒါပြင်လက်နက်ခဲယံအများပြားသိမ်းဆဲရရှိပြီးစစ်ကောင်စီတပ်သား3ဦးအရှင်ဖမ်းမိပါတယ်လို့ MNDAA ပြန်ကြားရေးတာဝန်ခံကရန်ကုန်ခေတ်သတင်းဌာနကိုပြောပါတယ်။ဒါပြင်အော်တိုဘားလ29ရက်နေ့မနက်3နာရီ8မိနစ်ချိန်မှာစစ်ကောင်စီကချင်းရွှေဟော်ရှိမာလီပိုင်းကျေးရွာကိုတိုက်လေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့ရောပြည်သူနေအိမ်များပျက်စီးခဲ့ကြောင်းသိရပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအားရှမ်းပြည်မြောက်ပိုင်းတိန်းနီမြို့နယ်မှာရှိတဲ့အဝင်ထွက်တဲ့ဂိမ်းများအလုံးကိုတော်လိုင်းတပ်ဖွဲ့များကထိန်းချုပ်လိုက်ပြီးတိန်းနီမြို့ထဲမှာလည်းရဲစခန်းနဲ့ရုံးများမှစစ်တပ်နဲ့ရဲများဆုံးခွာကစစ်တပ်တပ်ရင်းများတွင်စူးစီးပြီးကိုးကံကာကွယ်ရန်သာပြင်ဆင်နေကြကြောင်းဒေသနှင့်ပြည်သူများနဲ့စစ်တပ်သတင်းရှင်းမြစ်များထံမှသိရပါသည်။အော်တိုဘားလ29ရက်နေ့မှာစတင်ပြီးတိန်းနီမြို့ပြင်ပတ်လည်ရှိစခန်းများစခန်းကုန်းများမှစစ်တပ်များဟာအထိကိုက်အသေးဆုံးများစွာနဲ့မြို့ထဲသို့ဆုတ်ခွာလာပြီးမြို့ထဲတွင်ပြစ်ခတ်မှုများဖြစ်ပွားနေကြောင်းယခုကမှာရဲစခန်းလာဝကယုံထွေယုံယုံများမှစစ်တပ်နဲ့ရဲများကိုတရင်တပ်ဖွဲ့များတို့ပြန်လည်စုစည်းနေကြောင်းသိရပါဗျ။မျိုးပြင်းနဲ့ဝင်ထွက်တယ်မှာရှိတဲ့စစ်ကြောင်းတွေမျိုးတဲ့ဘက်ကိုပြန်စုနေတယ်။မျိုးတဲ့မှာလည်းရဲစခန်းလိုနေရာတွေယုံတွေကနေအကုန်ဆုတ်ခွာပြီးတော့တရင်တပ်ဖွဲ့တွေမှာအင်အားသွားပေါင်းနေတယ်။တ
တိုက်ပွဲကအော်တိုဘားလ29ကနေဒီကနေ့ထိတောက်လျှောက်ပါပဲလို့တိုက်ရင်သတင်းရှင်းမြစ်ကပြောပါတယ်။တိန်းနေဒေသနဲ့ပြည်သူတွေကတော့တုံးရဆက်တိုက်တိုက်ပွဲများဖြစ်ပွားနေတာကြောင့်မြို့ထဲနဲ့မြို့ပြင်မှာတွာလာနေပါနေပြီးပြည်သူများစိုးရိမ်နေကြကြောင်းထွက်ပြေးရန်လည်းမလွယ်ကူပဲအပြန်အလှန်ပြစ်ခတ်မှုများတုံးရလုံးဇက်တိုက်ဖြစ်ပေါ်နေကြောင်းပြောဆိုကြပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအောရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်ကြောက်ချမ်းကျေးရွာမှာတက်ဆွဲထားတဲ့စစ်တပ်ကို TNLA နဲ့မန္တလေး PDF များကယနေ့မနက်ပိုင်းမှာပူးပေါင်းတိုက်ခိုက်ခဲ့ရောစစ်ကောင်စီဘက်မှဒုတက်ရဲမှူးပါဝင်စစ်သား6ဦးတေဆုံးခဲ့ပြီးတော့လက်နက်ခဲယမ်းများတင်းဆဲရရှိခဲ့တယ်လို့ TNLA ကသတင်းထုတ်ပြန်ထားပါတယ်။ဆရာနာရှင်ချင်းမုံကြီး1027စစ်စင်ရေးဖြင့်အော်တိုဘားလ29ရက်နေ့မနက်4နာရီချိန်မှာနောင်ချုံမြို့နယ်ကြောက်ချမ်းကျေးရွာမှာရောက်ရှိတက်ဆွဲနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုတောင်းတက်မတော် PSLF TNLA နဲ့ MDY PDF ဖူးပေါင်းတပ်ဖွဲ့တို့ကတိုက်ခိုက်ခဲ့ရောတိုက်ပွဲတွင်ကျမ်းဖက်စစ်ကောင်စီရဲ့တပ်ဖွဲ့ဝင်လောင်ရှင်းလောင်လက်နက်9လက်60မမမော်တာတလုံးလက်နက်ခဲယမ်းများစွာနဲ့စစ်သုံးဆောင်ပစ္စည်းများတင်းဆဲရရှိမိခဲ့ကြောင်းသိရပါတယ်။အလားတူပဲယနေ့မနက်ပိုင်းမှာမိုးကုံးမြို့နယ်ထန်းကြောင်ကုန်းကျေးရွာဘက်မှလည်းထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်ကိုတောင်းတက်မတော် TNLA နဲ့မိုးကုံးဖြူဟာ PDF ဖူးပေါင်းတပ်ဖွဲ့တို့မှတိုက်ခိုက်ရောတိုက်ပွဲထပ်မံဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းယခုစစ်စင်ရေးကာလတွင်စည်ရည်တင်းမာနေတဲ့ရက်ဒေတာနဲ့တိုက်ပွဲဖြစ်ပွားနေတဲ့ရက်ဒေတာများသို့ပြည်သူလူထုများအနေဖြင့်ဘေးကင်းလုံခြုံမှုဘေးရန်နေရာမှာရှောင်ရှားစေနိုင်ရန်ခရီးသွားလာခြင်းမပြုလုပ်ကြပါရန်မပြစ်မနေခရီးသွားလာရမယ်ဆိုပါကတပ်ဆိုင်ရာအုပ်ချုပ်ရေးဖွဲ့တရင်တပ်ဖွဲ့တို့ထံသတင်းပို့ခွင့်ပြုချက်တောင်းခံသွားရန်အတည်ပြုရကြောင်း TNLA ကအတည်ပြုချက်ထုတ်ပြန်ထားပါတယ်ဒီသတင်းနဲ့ပတ်သက်ပြီးမတ်ပန်ဆယ်လိုမှလည်းဒီနေ့မနက်နောင်ချိုမှာတိတ်နေပြီTNLA နဲ့တူမန် PDF အပါဝင်ဒေါ်လိုင်းအင်အားစုတွေပူးပေါင်းတိုက်နေကြတော့မန် PDF ဆိုတော့မှတ်မိအောင်ပြောရရင် MOD ကလက်နက်တပ်ဆင်ပွဲလုပ်ပြီးထုတ်ကုန်စားခဲ့တဲ့လူသူလက်နက်အများကြီးနဲ့ဖွဲ့ပဲစက္ကစဘက်ကဒူးရင်မှုပွဲကြီးတစ်ပွဲရထားပြီးပွဲသေးတွေလည်းမနေမနှောပဲတယ်။နောင်ချိုဆိုတာမန္တလေးနဲ့ဗနမိုင်ဝေးလေဒလိုင်းပြီးဒလိုင်းလာမယ်။အရင်ကပါတဲ့ကွန်တုံးအခု40ဆိုလားကွန်လုံရက်40ဆိုလားကွန်လုံမှာရက်40တောင်ကိုးကန်တိုက်ပွဲဝင်ခဲ့ပါတယ်ပေါ့။ကဲအခုရိုက်ကြတော့လေချင်းရွှေဟော်တေးရဆိုပြီးတော့ဘောမလေးကပြောတယ်တောက်ခေါက်ရလွန်းလို့ရှာပြားမှာအတမာတောင်တက်နေပြီတဲ့ဒိုးဘကအတမာတက်နေတဲ့ရှာပြားလေးကိုမှသဘောကျတာတဲ့ဆိုပြီးလောင်ပြောင်ထားတာပဲဖြစ်ပါတယ်ဆက်လက်ပြီးအရှင်းမြောက်ပိုင်းဒေတာကိုမထိန်ချုံနိုင်တော့တဲ့ကဘာကျော်သတင်းနဲ့ပတ်သက်ပြီးတော်လန်စာရေးဆရာမလည်းအခုလိုတီးပေးဖော်ပြထားပါတယ်မြန်မာစစ်တပ်ကိုထိနာစေပြီးအာဏာစွန့်လွတ်ရနိုင်တဲ့အခြေအနေရောက်သွားစေတဲ့ကဘာကျော်သတင်းတစ်ပုဒ်ကိုပြောပြခြင်းပါတယ်ဒီသတင်းကိုစာရေးသူကAP သတင်းဌာနကနေထုတ်လုပ်တင်ပြတာပါမြန်မာနိုင်ငံရှေ့မြောက်ပိုင်းကကိုကန့်ထိန်ချုပ်နေမြေချင်းရွှေဟော်ကနေစားပြုတ်တိုက်ခိုက်လာတဲ့စစ်ပွဲဟာဒီသတင်းပတ်ရဲ့နောက်ဆုံးရက်တွေမှာတော့လောက်ကင်မူဆဲနန်ခမ်းကိုခိုင်နဲ့ကြောင်မဲမြို့တွေထိအောင်မြင်မှုတွေရလာခဲ့ပါတယ်မြန်မာစစ်တပ်ဟာတပ်စခန်းတွေတစ်ခုပြီးတစ်ခုဆွန့်လွတ်လာခဲ့ရပြီးလာရှိုးမြို့ကစစ်တိုင်းရုံးထိဒုံးကျည်တွေနဲ့တိုက်ခိုက်ခံနေရပါတယ်ဒီစစ်စင်ရေးကိုညီနောင်မဟာမိတ်ဖွဲ့ကထိုးစစ်ဆင်လာတာပါဒီညီနောင်မဟာမိတ်ဖွဲ့ကို Three Brotherhood Alliance လို့အမည်ပေးထားပါတယ်လက်ရှိချိန်မှာမြန်မာစစ်တပ်ကပြောရေးဆိုခွင့်ရှိသူဇော်မင်းထွန်းကအရှိမျောက်ဒေတာတွေမှာလုံခြုံရေးတပ်ဖွဲ့တွေတိုက်ခိုက်ခံနေရတဲ့အကြောင်းကိုဝန်ခံထားပါတယ်။ရှာရှာပါပါဝန်ခံခြင်းဖြစ်တဲ့အတွက်အခြေအနေကိုမှန်းဆနိုင်ပါတယ်။ရခိုင်တပ်တော်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်နဲ့တအောင်မျိုးသားလွတ်မြောက်ရေးတပ်မတော်တို့ရဲ့ထိုးစစ်ဟာမြန်မာစစ်တပ်ရဲ့ကြာဆုံးမှုအစပြုလာခြင်းလားလို့ကမ္ဘာမီဒီယာတွေကသုံးသပ်နေကြပါတယ်။ဖိနှိပ်ချုပ်ချယ်တဲ့ဆရာနာရှင်စနစ်ကိုမြစ်ပြတ်ချိန်မုံဖို့ကမြန်မာပြည်သူတွေရဲ့တူညီတဲ့ဆန္ဒပါလို့ညီနောင်မဟာမိတ်ဖွဲ့ကနိုင်ငံတကာသတင်းဌာနတွေကိုပြောကြားပါတယ်ညီနောင်မဟာမိတ်ဖွဲ့ဟာမြန်မာစစ်တပ်ရဲ့ပြစ်မှတ်တွေစစ်ဆေးရေးဂိတ်တွေရဲစခန်းတွေနဲ့စခန်းတချို့ကိုတိုက်ခိုက်ခဲ့ကြပါတယ်လာရှိုးမျိုးရင်းတီလည်းထိုးဖောက်နိုင်ခဲ့ကြပါတယ်မြန်မာစစ်တပ်တို့အဓိကရေးပါတဲ့ကိုကန့်ထိန်ထိန်နယ်မြေတွေကချင်းရွှေဟော်ကိုတင်းယူနိုင်ခဲ့ပါတယ်မြန်မာစစ်တပ်ကလေးချောင်းနယ်ပြန်လည်တုံ့ပြန်ခဲ့လို့ဒေသခံရဲသားတွေထွက်ပြေးကြရပါတယ်ဆိုရှယ်မီဒီယာတွေပေါ်မှာလည်းစစ်ကောင်စီလက်အောက်ခံတွေရဲ့စခန်းကျရှုံးမှုတွေနဲ့တိုက်ပွဲတပ်ပုံတွေပလူပြန်ခဲ့ပါတယ်။လောက်ကင်မြို့မှာနေထိုင်တဲ့ဒေသခံတအူးကတော့ချင်းရွှေဟော်ကိုညီနောင်မဟာမိတ်၃ဘွဲကတောက်ကြနေမှာတင်းယူခဲ့တဲ့အကြောင်းကို AP သတင်းဌာနထံအတည်ပြုပြောကြားထားပါတယ်။လာရှိုးမြို့ကကုန်တင်ကားမောင်းသူတအူးကတော့လာရှိုးတိုးကိတ်မှာရောက်နေတဲ့ခိုင်ညီနောင်မဟာမိတ်ဘွဲရဲ့တိုက်ခိုက်တင်းယူမှုတွေကိုတွေ့မြင်ခဲ့ရတဲ့အကြောင်းပြောပြထားပါတယ်။ဒါကတော့ကဘာကျော်သတင်းဌာနတွေမှာတင်ပြထားတာတွေကထုတ်နှုတ်တင်ပြတာဖြစ်ပါတယ်။တိုးတိုးရှင်းရှင်းသုံးသပ်ရမယ်ဆိုရင်မြမပြည်ရင်းစစ်ဟာအချိန်မြင့်လာနိုင်ပြီးတော့မြမစစ်တပ်အကြက်တွေ့လာနိုင်ပါတယ်ညီနောင်မဟာမိတ်ဖွဲ့ရဲ့ထိုးစစ်ဆင်မှုကဒီလောက်ထိပြရခတ်သွားစေနိုင်နေဆိုရင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အားလုံးနဲ့ PDF ပူးပေါင်းဖွဲ့တွေထိုးစစ်ဆင်လိုက်မယ်ဆိုရင်မြမစစ်တပ်ကတော့အချိန်မလနိုင်တော့ပါဘူးအခုသတင်းရေးနေချိန်မှာပဲမြမဘက်ကတင်းငွေလွင်နေမနက်ခင်းမှာတော့ညီနောင်မဟာမိတ်ဖွဲ့တွေဟာနောင်ချိုမြို့အဝင်ကိုရောက်လာပါပြီနောင်ချိုဒီဘက်မှာတော့စစ်တပ်ရဲ့အမာခံမြို့ဖြစ်တဲ့ပြင်ဦးလွင်ကိုရောက်ပါမယ်
ဒီတော့ညီနောင်မဟာမိတ်ဖွဲ့ကိုပဲအားကိုမလားတရင်ကျွတ်နေကြမလားလို့စာရေးသူကမြမပြည်သူတွေကိုမေးကျင်ပါတယ်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်အဲ့ဒီနောက်ရဲတထောင်ပြည်နဲ့1027ထိုးစစ်ဆိုတဲ့ဆောင်းပါရှင်ဆရာလာစိုးဝေရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်2023အောက်တိုဘာလ29ရက်အကြမ်းဖက်အာဏာသိမ်းယူခဲ့ကြတဲ့စစ်ဘုတ်ကြုံများလက်အောက်ကြားရောက်ခဲ့တဲ့ရပ်ပေါင်းတထောင်တင်းတင်းပြေးခဲ့ပြီဖြစ်တယ်လို့အမေရိကန်ခြေစား Republican Institute ရဲ့ဆောင်းပါမှာပါရှိလာခဲ့ပါတယ်ကဘာတမိုင်းမှာသွေးထွက်တန်းယိုအများဆုံးအာဏာသိမ်းပွဲဖြစ်မှတ်တမ်းဝင်သွားခဲ့ပြီဖြစ်ပါတယ်လက်ရှိမှာကလေးတငယ်ပေါင်း900ခန့်အပါအဝင်လူပေါင်း4000ကျော်တေဆုံးခဲ့တဲ့ထိုးအာဏာသိမ်းမှုကြီးအောင်လှုပ်တင့်လှုပ်ထိုက်မှုဖြစ်စစ်ဘုတ်ချုပ်ကြီးများတမိုင်းမှာမြည်တော့မှအကြောင်းပြထူးချေ၍ရနိုင်တော့မှာမဟုတ်ပါအဆိုပါဖြစ်ဆိုကြီးကြောင့်ရှေ့လျှောက်အာဏာရှင်များထွက်ပေါ်လာပါကထိုးကဲသို့ကြောင်းမဲ့ဖွယ်ရဖြစ်တဲ့နေများထွက်ပေါ်လာတော့မယ်ဆိုသည်ကိုကဘာကြီးအားသတိပေးနေတဲ့ကဲသို့ရှိနေပါတယ်လွတ်လပ်မှုနဲ့ဒီမိုကရေစီရတာကိုကောင်းစွာမြည်ဆန်းနိုင်ခဲ့ခြင်းကပင်လက်ရှိနှွေဦးတော်လန်ဤဟာရခိုင်ရခိုင်ဆက်ဆိုးရဆက်ဆက်အားလူတူးအောင်ကြွစန့်ကျင်ခဲ့မှုများနဲ့လုံးဝခြားနားသွားစေခဲ့တယ်လို့လည်း The Development စာဆောင်မှာရေးသားထားပါတယ်။ဒီတွက်ဆေးဖို့ကြောင့်များအာရပ်ပုံမြင်လာမိကွက်ဆောင်ဘလူးအားမိကွက်ထဲပြန်သိမ်း၍မရတော့တဲ့ဖြစ်နဲ့အလားတရံတူနေပြီဖြစ်ပါတယ်။ရှေ့လျှောက်အာနာကိုဆက်၍စုပ်ကင်ထားရန်တွက်၎င်းတို့ရဲ့တခုတည်းသောမျှော်လင့်ချက်ဟာဆက်၍အကျန်းဖတ်နိုင်မှဖြစ်မယ်ဆိုတာဖြစ်ပါတယ်။အော်တိုဘာလ24ရက်နေ့ကုလသမဂ္ဂထွေထွေညီလာခံမှာမြန်မာလူ့ခွင့်ရေးတာဝန်ခံတွန်အင်ဒရူးမှအာဏာသိမ်းဖွဲ့ရှေ့လျှောက်ချီးနှဲသွားစေရန်မှာနိုင်ငံတကာအနေဖြင့်ညီညီညွတ်ညွတ်နဲ့၎င်းတို့ရဲ့အဓိကဗန္ဒာရေးဖွဲ့စည်းများနဲ့လေရင်စီများဝယ်ယူနိုင်နေမှုတို့အားအဓိကပြစ်မှတ်ထား၍ပိတ်ဆို့နိုင်မှဖြစ်မယ်လို့ပြောသွားခဲ့ပါတယ်။လက်ရှိမှာမြောက်ပိုင်းညီနောင်မဟာမိတ်ဖွဲ့ရဲ့ထိုးစစ်ဟောင်းအောင်ပွဲများဇက်တိုက်ရရှိနေပြီးတော့နှစ်ရက်တာကာလတွင်စစ်ကောင်စီရဲ့ထိုင်စခန်း30ကျော်ကိုသိမ်းပိုက်နိုင်ခဲ့ပြီလို့သိရပါတယ်။စစ်ကောင်စီတပ်များဘက်မှအကြဆုံးရာချီရှိနေပြီး10ဦးအားတုံ့ပန်းဖြစ်ဖမ်းဆီးနိုင်ခဲ့ကြောင်းသတင်းများကဆိုထားပါတယ်။ဒီထဲမှာ TNLA တပ်များကနောင်ချိုနန်ခမ်းလာရှိုးပါဝင်စစ်စခန်း6ခု MNDAA ကလောက်ကင်မြို့နယ်တွင်းမှာရှိတဲ့ချင်းရွှေဟော်ပါဝင်စစ်စခန်း6ခုတို့ပါဝင်ပြီးလောက်ကင်ကိုလည်းတိမ့်နိုင်လူစဲစဲအနေထားမှာရှိနေပြီဖြစ်ပါတယ်။ချင်းရွှေဟော်မှာစစ်ကောင်စီတပ်များရဲ့တန်ချက်ကရင်နှစီအောင်ဖျက်ဆီးပစ်နိုင်ခဲ့တယ်လို့လည်းသိရပါတယ်။ချင်းရွှေဟော်ဒေသခံ900ကျော်တရုတ်နိုင်ငံထဲသို့ထွက်ပြေးတိမ်းရှောင်သွားခဲ့ကြောင်းအေရဝတီသတင်းမှာဖော်ပြထားပါတယ်။လာရှိုးမြို့မှာရှိတဲ့အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်အားလောင်ချာများနဲ့၄ချိန်တိတိပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။လာရှိုးလေရင်ကွင်းကိုလည်းပိတ်ထားလိုက်ရပြီဖြစ်ပါတယ်။တိုက်ပွဲများကလာရှိုးမြို့တွင်ဖြစ်ပွားနေစေလို့သိရပါတယ်။ယခုကတရုတ်နဲ့နယ်စပ်ကုန်သွယ်ရေးလမ်းကြောင်းမှန်သမျှအားမြောက်ပိုင်းညီနောင်မဟာမိတ်ဖွဲ့ရဲ့ထိန်းချုပ်မှုအောက်ရောက်ရှိသွားပြီဖြစ်ပါတယ်။လက်ရှိမှာတိမ်းဒီတဝိုက်မှာတိုက်ပွဲများပြင်းထန်နေတယ်လို့သိရပါတယ်။1027ထိုးစစ်အားစစ်ကောင်စီမှကြိုတိနေတော်လဲခေါင်းဆောင်ဤညံ့ဖျင်းချက်ကြောင့်ယခုလိုအောင်မြင်စွာဆင်နွှဲနိုင်ခြင်းဖြစ်တယ်လို့လဲ NUG တွင်းဝင်တဦးရဲ့ပြောကိုကိုးကားပြီးတော့ခေတ်သစ်မီဒီယာသတင်းမှပါရှိလာခဲ့ပါတယ်။ကာကွယ်ရေးဦးစီးချုပ်ယာရုယူထားတဲ့မင်းအောင်လိုင်ဟာမြည်သူအပေါ်အပြစ်ပုံချရမည်ကိုစင်စါကန်ဖွင့်နေလောက်ပြီဖြစ်ပါတယ်။ဆေးရနာရှင်ဖြုတ်ချရေး1027ထိုးစစ်အားမြို့သားညီညွတ်ရေးဆိုရကင်းနီလွမြောက်ရေးတပ်ဦးမန္တလေးမိုးကုတ်ပြည်သူကာကွယ်ရေးတပ်များကကြိုးစိုးလိုက်ပြီးတော့မိမိတို့မှလည်းအချိန်မြင့်ပြီးအတူလက်တွဲတိုက်ခိုက်သွားမယ်လို့ဆိုပါတယ်။လက်တဆုပ်စာလူတစုရဲ့ထောက်ခံမှုသာရရှိထားတယ်။အကြမ်းဖက်စစ်ကောင်စီတပ်များဖို့ကတော့ကြာသွားပြီဖြစ်တဲ့စခန်းတိုင်းအားပြန်လည်သိမ်းယူနိုင်မယ်စိတ်တက်နဲ့ခွန်အားမရှိတော့ပါ။လက်ရှိမှာစိတ်တက်ရေးရာအရကစင်ကလျားဖြစ်နေတဲ့ရန်သူကိုဆက်လက်အချိန်မြင့်တိုက်ဖို့သာလိုပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စေမုတ်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးထိနားထောင်ပေးတဲ့သတင်းပရိသတ်များကိုကျေးဇူးတို့ပဲတင်ရှိပါရစေ။နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းရေးဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေကြပါစေခင်ဗျာ။